မိတ်ဆွေများအားလုံးပဲမင်္ဂလာပါရှင်အခုဆက်လက်တင်ဆက်ပေးမယ့်ဇလံလျာတော်စာရေးသူညဖုန်ထက်ရေးသားထားတဲ့ကန္တာယီဇာနီပွင့်ဆိုတဲ့ဇလံလေးပဲဖြစ်ပါတယ်စာရေးသူကိုလည်းအထူးကျေးဇူးတင်ပါတယ်ရှင်မိတ်ဆွေများခံစားနာဆင်ပေးကြပါအောင်ရှင်ကျွန်ုပ်မယဟန်းဝ9ဝရပြီမှလှူထွက်ပြီးအိမ်တောင်ပြက်မိမတယောက်နဲ့အိမ်တောင်ပြုခဲ့တယ်။ဒါကြောင့်မို့လို့တချို့ကကျွန်ုပ်ရဲ့ဇနီးခင်သိန်းရွှေကို၎င်းကျွန်ုပ်အား၎င်းသင်္ကန်းထံသင်ပြီးဖုံးကန်ထီမီလို့ဆိုတယ်။ကျွန်ုပ်တို့အိမ်တောင်ရေးမှရေရှည်မတိမြဲခဲ့ဘူး။ကျွန်ုပ်ကငယ်စဉ်ခါမှစပြီးသင်္ကန်းဝတ်ခဲ့လို့ဖုံးကြီးကျောင်းစာပဲတက်တဲ့အစိုးရတန်းစာကိုမတက်ခဲ့ဘူး။အိမ်ထောင်ကြတဲ့ခါမှာကျွန်တော်ကရရကြုံရလုတ်ကိုချဖွေပြီးလုတ်ကင်ကျွေးမွေးခဲ့တယ်။ဒါပေမဲ့ကျွန်ုပ်ရဲ့ဇနီးတွေကပျော်ရှင်တဲ့ပါရှင်နဲ့လျှက်ပေါ်လို့တဲ့အပြင်အစင်အမှုမှန်နဲ့တောက်ပြောင်တင်းတဲ့ခြင်းကိုအလိုရှိတယ်။ချွေနှဲငွေကိုစိတ်ကြိုင်သုံးနိုင်ဖြုံးနိုင်အောင်ချမပေးနိုင်တဲ့ဖုန်ကြီးလူတွေကျွန်ုပ်ကိုသူမနောက်ဆုံးမှအထင်အမြင်သေးစွာနဲ့ဆွန့်ခွာပြီးတတရားမြောက်အိမ်ထောင်ကိုထပ်ပြုတ်လိုက်တယ်။အိမ်မဲရမဲမြေမဲအထီးကျန်ဘဝရောက်မှအတိတ်ကိုပြန်လဲစဉ်းစားကြည့်မိတယ်။ငါရဟန်းဘဝမှာနေရစဉ်တုန်းကဒုက္ခအပူသောကမီတွေညင်အေးလှတယ်။ရဟန်းဘဝမှာထွက်တော့မယ်လို့ကြောင်းတိုင်းဆရာတော်ကြီးကို၆တုံးကဘာလို့ထွက်ရှင်တာတော့ရဟန်းဘဝမှာမပျော်ပိုက်လို့ပါဖေ။လူဝိကြောင့်ဘဝရောပျော်ပိုက်စရာကောင်းတယ်လို့မောင်ရဟန်းထင်လို့လားဒါတော့မသိသေးပါဘူးဗျအေးမသိသေးမမြင်သေးမရောက်ဘူးသေးတဲ့အရက်ကိုစံတော်ဝါအသိနဲ့အာညာလူပင်ပန်းခံပြီးသွားမှတည်ရမှာပဲမသိတဲ့အလုပ်မကျွမ်းတဲ့အလုပ်မလျော်တဲ့အလုပ်ကိုလက်တဲ့ဆန်တဲ့အတွက်တနေ့တော့မောင်ရဟန်းဒုက္ခနဲ့ကြုံတွေ့ရမယ်ဖုန်ကြီးမတားလို့ဘူးကံဆုံစားကံကုံသွားကြည့်ပဲကိုကံမကုံရင်လဲတနေ့ပြန်ဆုံကြအောင်မှာပဲလူဘဝဆိုတာခါသီးချင်းဆုံးဒုက္ခဆင်းရဲတည်နေနေရနေရရင်နေလို့ရတယ်မနေရရင်မျက်ရည်နဲ့မျက်ခွက်ပဲလောကငရဲ့တော်မှန်တီလို့ပြန်ချင်တယ်ဆိုရင်ဖုန်ကြီးတို့စီပြန်လာခဲ့ပေါ့ကဲကဲသိခါချချစုသိခါချလူထွက်ပြီးဆရာတော်ကိုဥကုံချပြီးခင်သိန်းရွှေတို့အိမ်မှာပဲတည်တယ်ခင်သိန်းရွှေနဲ့ကျွန်ုပ်တို့ရဟန်းဝေးဘွားတလျှောက်ခင်မင်းရင်းနှီးခဲ့ပူတယ်မပျော်လို့လူထွက်ခဲ့ပြီးရင်တပည့်တော်နှမကြီးတို့အိမ်မှာနေပါကိုတော့ခေါင်းရင်ခန့်မှတင်းပြီးမနဲ့ရောညရောခြာကျွေးပါမယ်မောင်လို့အကိုလို့တန်ရောစင်ကြည်လွန်းလို့ပါတဲ့ကိလေသာမီးနဲ့ထုံးရစ်တော်တန်ရောစင်ရကျောသားဖြူစင်နုနယ်လွန်လာတဲ့ကျွန်ုပ်ရင်ကိုဖျားယောင်းလှဲ့စားခဲ့တယ်။ခင်သိန်းချွေကအိမ်တောင်ပြက်မိမှချောတယ်၊လှတယ်၊တောက်တယ်၊ဖြောက်တယ်၊ညို့တယ်၊ပင်တယ်၊ဝင့်တယ်။ဒီလိုနဲ့အတိုက်ပြက်သောငှက်နဲ့အရွက်မဲ့သောတပင်တို့အတူတူပေါင်းသင်းနေထိုင်ခဲ့ကြတယ်။တနည်းဘဝကိုတဏှာရာကအစိတ်ရည်တွေလိမ့်ကြံခဲ့တယ်။အချိန်ကာလအနည်းငယ်ရာတော့ကျွန်ုပ်မှစနီးတဲ့ခင်သိန်းချွေရဲ့အကြောင်းသိလာရတယ်။သူမရာခောက်ကိုကြမ်းတမ်းစွာမမော်တဲ့၊တဏှာရမတ်ကိုအစဉ်တစ်ချိန်မမတ်တောက်လို့တဲ့၊ငွေကိုရေလိုသုံးလို့တဲ့၊ငွေကိုရေလိုသုံးနိုင်အောင်မချပေးနိုင်တဲ့ကျွန်ုပ်ကိုအလွယ်တကူစွန့်ပြစ်မောင်းထုတ်ပြီးတတရားမြောက်အိမ်တောင်ကိုထူထောင်နေ။ထိုအိမ်တောင်ချင်းမှာသူမထက်ရောကျွန်ုပ်ထက်ပါအသက်ကြီးတဲ့ပတ်စံအရန်ချမ်းသာတဲ့ပစံချမ်းသာပြီးရာကားကိုတမတ်တဲ့ယောက်ျားမျိုးနဲ့တဏှာရာကတွတ်ဆိုရင်ငရဲအိုချိုးကပ်ပါစေသူတို့လိုလူစားများတွက်ခင်သိန်းချွေရဲ့ပြုံတဲ့ကိုလုံးကအစင်ထာရကျူးဆူနေမှာကျွန်ုပ်လည်းသူမနဲ့လမ်းခွဲခဲ့ပြီးတော့နောက်ကျွန်ုပ်မှာထမင်းဆိုင်တစ်ဆိုင်မှာညအိတ်လွတ်သမားဘဝနဲ့လောက်ကင်ပြီးဘဝကိုလက်တလောနေလို့ရအောင်စူးစမ်းတိဆောက်ခဲ့တယ်ခင်သိန်းချွေကိုအာကိုလို့ချစ်လို့ကြုံကြည်လို့ရဟန်းဝေဘွားမှာထွက်ခဲ့တဲ့ကျွန်ုပ်ချစ်ခင်မျက်နှာခဲ့ရသောမိမအနီးမှမရှိတော့
现在嘛，乌浪边边的，不离电话步步看啥个呀的，乌下木拉么的，阿龙接过看啥呀的，吉汉波娃边多呀搞努努，路尾长老家的，苏文都呀搞努努，真啥为官没呀许个的。等你到真了，阿龙出山的，挨么个么的，挨么表着表心里心，阿龙有手机等到路没几的样。你拿大眼的脸上你拿牛你龙家的拍的是的。对啊，哎妈表的表皮内的真能要玩牌，应急姐弟对过飘皮真能要玩牌过都要立在水面把的，那破镜呢不得比泡泡拍泡很便宜呢。你妈被出生的地对角真能让路拉比教室呀高龙拉的都没拿过几笔，教人的家跟我们来着的。真的这样我心中我等给亚的皮亚萨古学术来的。这些年那不如面宽的路没进真的也不是马卡拉越等家的都是我我的车耳鼻的脑骨还让大家受到的。真的我土地亚白内土地亚白骨阿古计算学术的。真的皮亚的亚等该是的南面东巴路骨那欧奇心满学术的这些刚路没进呀。苏苏娃娃耳鼻真的也看得吗？他要到把别出多的。他那边真的，哎呀妈，冷露给的，露着骨露毛海你的，缺瑞卡你爱你的，把文件有几根长毛来接的，这是个么对呀？哎，慢慢的真得多的。哎，妈母婆，这个面他对穷开也认得，没来不？第六呢，真的哥哥哥，原来是谁记得 ？Hello， 我演技在第六表里边啦。王牌穿的也在第三龙表里的，在第二龙话超有表皮，哎呀不嘛假呢。皮呀皮呀，真的果然，哥演技在第后面表昂飘开了呗。真的叫啦的，没叫看哪有啦。他的要求一路对立超下比没得一门啦。肯定学习中的都演滚的面南阿比经过龙 AKR 路 AMA 手对妈妈开步。真的肯定学过来下给的嘞。真的吃肯但要先进拉的肯定学嘛。他的要引导了的嘛可以在下比回龙抓开亚比路真的抓的亚的。第二次个地不阿马的变色不让咱们吸的不落地米的。脑内磨练看你妈，怪龙都是你在肯定吹过枕头硬闷闷的，杜妈扭转到为啥呢？枕头也硬不过得了呗，枕头也切上过拍扁我嘞，爷爷抱抱家昂搀我背着，杜妈猫唱过么家给妈将来给买表皮，枕头也把过那铺过药那臭背着，变来脱大的路硬闷闷的，硬闷看路了枕头妈，表的路路细的。杜妈变了没的，不如一顿得的呢变了嘛嘞。杜妈得比呗，路问啥变的啦？第六呢，没那么灵的，真的，吉汉不话虚声呀。内心松感交给不的，没那白天增加心机，阿爸是亚天呢，多要对送比。阿苦的了没开的，出生到阿妈那苦讲过，没面是谁记的？阿妈听吗？这些路路路啊，我老婆就是你大哥。我不信，哎，毛龙，红哥奶奶钱么不要搞我脑袋。他没有耐心没眼就耐得的。毛龙爷爷啥大哥是人嘞？新疆白人啥的没？看见面蛋看见小女的多，没马脚，爷爷抱进个家也跟兄弟，再有个看啥也得的。阿姑阿妈不要搞瑞搞我脑皮。第二，路温的男人，俺的也最妙的，多加来妙的，吉汉不话变多吧，他妈妈好，第三时间酷酷问吧，怎么他尾巴在哪的酷酷酷，下一顿就爱用菜皮的路吧，那都酷啊，毛龙也是那样，路路高变拉进路，让他呢都也马过老温差的，都不路不话呢小懒没说的，没低也不，路温啥不话呢来撇心撇眉。不来三不话问啥路嘞？撇钱人撇眉，少几包毛龙。
ဒီနောက်မှာတော့အဖဆရာကြီးပြောတဲ့အတိုင်းထိတ်ထန့်စကားဝင်ဖို့ဆုံးဖြတ်လိုက်တယ်။ကျွန်ုပ်ရဟန်းဘုရားကိုဥပိ္ပခါပြုခဲ့မိတယ်။ခင်သိန်းချွေမှာရဟန်းဘုရားမှာလူဝိကြောင့်ဘုရားကိုရောက်အောင်သွေးဆောင်ဖြာယောင်ခဲ့တယ်။ပြန်စင်းစားရင်ပြစ်တွေကမနှဲလှဘူး။အခုတော့ဖုန်းကန့်တွေနှိပ်ပါခဲ့ပြီးခင်သိန်းချွေလည်းသေးပြီ။ကျွန်ုပ်အလှဲဘယ်နေ့ရောက်မှလဲ။ကျွန်ုပ်ကိုလည်းတစေကောင်ကတုတ်တင်ပူလာတာဆယံတက်နေပြီခင်းချောက်နေပြီလှဲ့ပြားတတိပေးနေပြီရံဘွားနဲ့တုတ်တန်ကမ္မထံရောရိုးရိုးဒိဋ္ဌံစကံပါဝင်ပူတယ်တုတ်တန်ကမ္မထံကိုပိုးပြီးစိတ်ဝင်စားတယ်ကျွန်ုပ်မှာယာကအာကြီးစွာဘဝဆန့်ချော့ခဲ့ရတယ်တဏှာကိုမီးလိုအပူလိုအညစ်အကြေးလိုမြင်ရအောင်တုတ်တန်အတုပကမ္မထံနဲ့သင်ပုံးချစ်ပြမယ်သာမဘွားလည်းတန့်စင်သွားမယ်ဒီနောက်ညောင်သုံးပင်သုတ်တန်ကျောင်းကိုလာခဲ့တယ်ညောင်သုံးပင်သုတ်တန်ကမြို့ပြမှာရှိတဲ့သုတ်တန်ကြီးပဲသုတ်တန်ထဲမှာပရာဟိတနဲ့လည်းသဒ္ဒနာပြုဆရာတော်ကြီးရဲ့ဘုန်းကြီးကျောင်းရှိတယ်ကျွန်ုပ်မှာဆရာတော်ကြီးကိုခွင့်ပန်တယ်ပြီးတော့ရက်ကွက်လူကြီးတွေသုတ်တန်ဆောက်ကြီးတွေကိုမနှက်ပြညာ9နိုင်ရှိမှစာ၍ဒီတုတ်တက်မှာအတုပကမ္မထံဒိဋ္ဌံကိုရတတိဝင်မဲ့ကြောင်းကျွတင်တရင်ပေးပို့ခဲ့တယ်ညာခုနှစ်နာရီထိုးပြီးနောက်ကျွန်ုပ်ညောင်သုံးပင်တုတ်တန်တဲကိုဝင်လာတယ်ကျွန်ုပ်ယဟန်ဘဝတွင်ကထမ်းပင်ကုံဖုန်ကြီးကြောင်းမှာနေခဲ့ပူတဲ့အတွက်၎င်းရက်ကွက်နဲ့ဤသောဘိုလ်ချုပ်ကျေရွာတုတ်တန်မှာမကြာခဏအတုပကမ္မထံထိုင်ခဲ့ပူတယ်ညောင်သုံးပင်တုတ်တန်မှာအခုကျွန်ုပ်နေထိုင်ရအရှက်နဲ့နေတယ်။ဒီတုတ်တန်ကဒီမျိုးရဲ့အကြီးဆုံးတုတ်တန်ပဲ။အများအပြားမျိုးပေါ်16ရက်ကွာမှပွဲလွန်သူလူအများစုငွေကုန်ခံတချို့သောတင်းကျိုင်းလဲဖြစ်တယ်။ညာခုနှစ်နိုင်ထိုးပြီးတော့ကျွန်ုပ်ညောင်သုံးပင်တုတ်တန်ထဲကိုဝင်လာတယ်။ကျွန်ုပ်ရန်ဘွားတော်ဟာထမ်းပင်ကုန်ဖုန်ကြီးကျောင်းမှာနေခဲ့ဘူးလို့၎င်းရက်ကွက်နဲ့နေတဲ့ဘူချုပ်ကျေရွာတုတ်တန်မှာအကြခဏသုတ်တန်ကမ္မထံအတုပကမ္မထံထိုင်ပူတယ်။နောက်သုံးပင်သုတ်တန်ကိုယခုကျွန်ုပ်နေထိုင်သောအရင်နဲ့နေတယ်။၎င်းသုတ်တန်ကအင်းမျိုးရဲ့အကြီးဆုံးသုတ်တန်ကြီးဖြစ်တယ်။အများအပြားမျိုးပေါ်16ရက်ကမှကွယ်လွန်သူလူအများစုငွေကုန်ခံတကြိုတဲ့တင်းကျိုင်းလဲဖြစ်တယ်။ကျွန်ုပ်ဝါဒီမျိုးမှာတကောင်ကျွတ်ကျွန်ုပ်ရဲ့မူလမွေးစတီကဟိုမျိုးဝကျွန်ပေါ်ဟာကျွန်ုပ်ဟာတင်ချန်ကုန်းအတွင်းရှိနယ်လှဲတောင်တန်းသဒ္ဒနာပြုကျောင်းတိုင်းဆရာတော်ကြီးကိုဝင်ရောက်ဝတ်ပြပြီးသောနောက်ပြန်ဆင်းလာပြီးတင်ချန်ဆောင်စန္ဒလာကြီးကိုနှုတ်ဆက်တယ်။ပြီးတော့ကုတန်တန်တလုံးကိုမိထိုးချတယ်။တနေရာမှာကုဖြူဖြူကြဲကြဲကြီးကိုတွေ့တယ်။ကုပေါ်မှာထိုင်လို့အိတ်လို့ရအောင်ကျဲဝင်းနေ။ကျေးစုကြည်လာလို့ခွင့်တောင်းရန်ကုရှေမျက်နှာစာမှာစာတုံးဖတ်မိတယ်။ဦးဇော်ဖေအသက်55နှစ်ဖမ်းပင်ကုန်းတစ်လန်းကွယ်လွန်သူဦးဇော်ဖေထံခွင့်တောင်းပြီးကုဘော်ကိုပါလာတော့လွယ်အိတ်ရှိဘူးစိလိမ့်မိချစ်ဖျောင်းတိုင်းအမွှေးတိုင်းတွေကိုတင်နေထိုစဉ်သူ့ရဲ့ချစ်ပမှုကိုတစုံတယောက်ခြံထဲရက်သလိုလုံနေလို့မိထိုကြည့်တော့အလွန်ကိုပိန်လေလွန်လာတဲ့ခွေးပိန်လေးတကောင်မမျှော်လင့်ပဲတွေ့ရတယ်ခွေးလေးမှာကျွန်ုပ်ရဲ့ချစ်ပမှုကိုနှာခေါင်းနဲ့ပုတ်သက်နှမ်းချုပ်လိုက်နှုတ်သည်ခြာနဲ့ငမွန်းစွာရက်လိုက်လှုပ်ပြီးသူ့ရဲ့ရှင်လက်နှစ်ဖက်နဲ့ကျွန်ုပ်ရဲ့ခြေထောက်ကိုဖတ်တွေ့ပြီးတော့တနာစပွဲတည်အီနဲ့စာတောင်းနေသူ့တက်ထံမှာတစ်ခုခုကြွေပါသခင်ဆိုပြီးအတနာခံမြတ်တရက်ခတ်နေတဲ့ပုံစံမျိုးပြီးတော့သူ့ပုံစံတရံကကျွန်ုပ်နဲ့သူလွန်စွာချစ်ခင်ရင်းနှီးခဲ့ဘူးလို့ပူဇော်နေတဲ့ဟန်ပန်မျိုးခွေးပိန်လေရဲ့ပုံစံကကျွန်ုပ်ဒီတုတ်တံမှာဧကစာရီတရားကမ္မထံထိုင်တော်သိလို့အဖော်လာနေပြီလို့တဲ့ဟန်ပန်မျိုးကျွန်ုပ်မှာသနာစရာကောင်းလာတဲ့ခွေးပိန်မလေးကိုလူအိတ်ထဲမှာပန်လာတဲ့ဘီစကုတ်မုတ်လေးလင်ငါကျဲချွတ်လိုက်တဲ့အခါမှာဘလောက်မြန်စာလောင်နေလဲမသိပါဘူးအငမ်းမရစာချတယ်စားနေရင်မှကျေးဇူးစကားဆိုတဲ့အဘယ်မျိုးပါတဲ့မျက်လုံးနဲ့ကျွန်ုပ်ကိုမော့ကြည့်ပြီးမီလီနဲ့နဲ့ရင်နဲ့စားနေတယ်။စားလို့ကုန်တော့အုတ်ကူရဲ့ချင်းမှာငုတ်တုတ်ကလေးထိုင်းပြီးမကြခင်မှာအိမ်မော်ကြသွားတယ်။ကျွန်ုပ်ထိုင်နေတဲ့ကူနဲ့
မလန်မကန်မှာလွန်သူပံကွေမချောက်သေးတဲ့မြေပုံမမှုလီလက်လက်ဆက်ဆက်ရှိတယ်။၎င်းလူတွေမြေပုံကိုအာယုံဆိုင်ပြီးရှူတယ်။အရက်ဆက်မျက်နှာကိုမြစ်တာပို့တယ်။သုတ်တံတွင်မှရှိမြင်ရသောပုဂ္ဂိုလ်မမြင်ရသောပုဂ္ဂိုလ်များကိုမြစ်တာပို့တယ်။အားလုံးလုံးဆရာရှိတဲ့ကိစ္စတွေပြီးတော့မှအတုပကမ္မထံကိုရှူတယ်။နေစာဒုက္ခအနတ္တကိုရှုတယ်။အိုခြင်းနာခြင်းသိခြင်းဆင်းရဲခြင်းကိုရှုတယ်။အာလုံးဒုက္ခမဟုတ်ဒုက္ခသဘောပေါက်အောင်ရှုတယ်။မြေကြီးထဲရောက်နေတဲ့လူသေးကောင်ကိုချုတယ်။ဦးဝဲလုံးငုပ်ပြီးလူလောကထဲဝင်လာသည်မှလူလာမြောက်ပြီးကမကုံများနဲ့ပျော်မွေးသည့်ဘဝ။အိုရွေးနာရွေးသိခြင်းဘဝ။ငငယ်ရွယ်ရွယ်နဲ့ကံကံရဲ့ကြိုကြောက်ဆော့ဆော့စစ်စစ်သိဆုံးရတဲ့ဘဝ။သေးပြီးရင်ဖူးရောက်လာတော့ဘဝဖူးရောက်ပြီးညိုမဲပုပ်ပွားနှံဟောင်လာတဲ့ဘဝပြီးတော့အသားရည်ကိုလောက်ပို့ထို၍ကြည်သွေးတစ်ချွဲချွဲပျော်ကြပြီးအယုစုဘဝရောက်ရတဲ့ဘဝအယုစုမှာဆွေမြေပြတ်တုံခြင်းဘဝပြီးတော့သေပြီးတော့နောက်ဘဝမမောစရာမရှိတဲ့ဘဝကျွန်ုပ်လည်းကမ္မထန်းထဲမှာနစ်မြောသွားတယ်မျက်လုံးအိမ်ထဲမှာငြိမ်သက်နေအာယုံသိထဲမှာငိမ့်ချမ်းနေတယ်။ကိုကုတ်ကအသက်ရှူနေတယ်လို့ပင်မထင်မိတော့ဘူး။ချစ်သူမရှိမုန်းသူမရှိ။လေးရမြောက်တော့ခါမှာကျွန်ုပ်ရဲ့မျက်လုံးထဲမှာအရာဝတ္ထုများတွေ့ရတယ်။မျက်စိချိတ်မှာပြေးလွှားနေတဲ့ပရဝိညာဉ်လောကသားတွေကိုမြင်တွေ့ရတယ်။တချို့သောဝိညာဉ်တွေကလူဘဝကကျွန်ုပ်နဲ့အတိမိတ်ဆွေတွေဖြစ်နေတယ်။တချို့ကအဆွေအမျိုးတော်လိုက်သေးတယ်။အချို့ကဆင်းရဲလွန်းတယ်နေစရာမရှိစားစရာမရှိအညစ်အကြေပုံမှာလူရဲရံပြေဆက်တော့နောက်တွေ့ရတယ်စိတ်မချမ်းမြေ့ဖွဲ့ရမြင်တွင်ပဲထူဆန်းသောအယုံအသည့်မျက်မြင်သည့်တွေကိုကြည့်ပြီးအံ့ဩတယ်အထင်ရှားတွေ့ရတဲ့နမိတ်အယုံတွေကိုနှင်ဖြောက်ပြီးအဖြူချီတက်တက်အလင်းနှင်းတက်တက်ကြံ့အောင်ရှူတယ်အယုံဆွန်ချက်တုံးပေါင်းခောက်တန်ကြမှာနားလိုက်တော့တယ်ဒီနောက်အရက်ဆက်မျက်နှာကိုအမျှဝေပေးတယ်ပြီးတော့ရေပလင်းမရင်နဲ့မျက်နှာတက်တယ်ကျွန်ုပ်ကမ္မထံဖြုတ်၍အုပ်ကူပေါ်မှာစင်တာနဲ့ခွေးပိတ်မလေးမှာဝမ်းမြောက်ဝမ်းသာစွာအော်သံပေးပြီးစီကြိုတယ်ကျွန်တော်ကပစ္စည်းတွေကိုထုတ်ပေါ်သိမ်းဆဲပြီးသုတ်တန့်အပြန်လမ်းဝါသို့ထွက်လာပြီးသူလည်းပဲထက်ချက်မကွာလိုက်ပါလာတယ်ကျွန်ုပ်ဘယ်ဘဝကရေဆက်ကြောက်လဲမသိဘူးဒီခွေးပိတ်မလေးကိုတန်ရောစင်ဖြစ်မိတယ်ကိုရဒိဋ္ဌံပြည်ရင်သူ့ကိုကျွန်ုပ်ရဲ့နေအိမ်ကိုခေါ်သွားမယ်လို့ပိုင်းဆက်ထားတယ်ဒီလိုနဲ့ဈေးတဲ့မုတ်တဲ့တွေလာတဲ့အထိစောက်ပြီးမုတ်နေငယ်ဝယ်ပြီးတော့ခွေးပိတ်မလေးကိုကုသိုလ်ဖြစ်ဒါနဖြစ်ကျွေးမွေးတယ်ကျွန်ုပ်ပြန်တော့ခွေးပိတ်မလေးကြည်လင်သောမျက်လုံးလေးနဲ့ကြည့်ပြီးအမိနှံ့ပြီးကြံခဲ့တယ်ကျွန်ုပ်စဉ်းစားကြည့်တယ်မဆိုကောင်းမပြောကောင်းဒီခွေးပိတ်မလေးဟာကွယ်လွန်သူကျွန်ုပ်ရဲ့ဇနီးတဲ့ခင်သိန်းချွေမြန်ဝင်စားရော်လားပြန်လာမယ်လို့အိမ်မက်ပေးခဲ့တယ်ခင်သိန်းချွေရာသူလူဘွားတုံးကသူ့ကိုကာမဂုဏ်အားဖြင့်နှစ်သက်ခဲ့တာလားဒီနေ့အဋ္ဌထံနောက်ဆုံးနေ့ဖြစ်လို့တတိပြုကယူထားပြီးလာခဲ့တယ်အဋ္ဌထံဝင်နေတဲ့ကလတွေမှာအိမ်မက်ဆိုတွေတိတ်မမတ်ဘူးတုတ်တန်ဝါကိုရောက်တာနဲ့ခွေးပိန်မလေးခေါင်းကလေးလှဲပြီးငုတ်ပြီးတော့အမိလေးတနန်းနန်းနဲ့ကြိုးဆူနေတယ်။ကျွန်တော်ကပါလာသောမုတ်တွေကိုကြွေပြီးကူပေါ်တက်တယ်။ခွေးပိန်မလေးခုအောက်ကနေပြီးမျက်နှာမော့ပြီးတော့အော်နေသေးတယ်။ငုတ်ကြည့်လိုက်တော့သူ့ပုံစံမှာတစုံတရာကိုကြောက်လန့်နေသောတဒံပြီးတော့သူကကျွန်ုပ်ရှိတဲ့ကူပေါ်ကိုကုတ်တွေတက်ဖို့ကြိုးစားနေတယ်။မခါတိုင်းညတွေထပ်ပိုးပြီးတိတ်ဆိတ်နေတယ်ခြောက်ခြားစရာကောင်းလန့်အောင်လှုပ်ဝဲတိတ်ဆိတ်ငြိမ်သက်နေတယ်မကြမီခလန်လန့်မှာခွေးဟောင်းတန်တသက်ဥကြတယ်ရက်ကွက်လူကြီးတွေရဲမှုထံတွေကင်းလှည့်ပြီးတောက်တန့်ကိုဝင်ရောက်ဆစ်စေခြင်းပဲသူကလည်းလိုအပ်တာတွေမြင်မြန်ပြီးတော့အားလုံးပြန်သွားတယ်ထုံးစံတိုင်းနောက်ဆုံးနေမှုအရက်ဝင်ခြင်းအားလုံးကိုမြစ်တာပို့ပြီးကူပေါ်မှာထိုင်ပြီးတော့ကမ္မထံတယောက်သာမှတ်တယ်။အချိန်မှာသကောင်ရုံတိုင်ခဲ့ပြီ။သကောင်ရဲ့အချိန်မှာစာရွေခါတိုင်းညတွေမှာ
မမြင်ခဲ့ရမကြုံခဲ့ရတဲ့ထူဆန်ကြောက်လန့်ဖွယ်ရာဖြစ်ရဆံတွေကိုရုပ်ရှင်ရောက်ရှိလာတယ်။ချစ်စရာများတော့ကျွန်ုပ်ကိုကြိုးပြီးလိပ်ပေစကားပြောခဲ့တာတွေရှိတယ်။အထိတ်ထန်ဆဲကနေကြရင်အဖြတ်ဝင်တတ်တယ်။အနှောက်အယှက်ဝင်လာတတ်တယ်။အစဉ်တတိရှိပါတယ်။ကူတော့ပတ်ပင်နှစ်ဖူးတွေ့တူတွေ့ကြုံရပြီးဦးစွာကြုံရတာအလွန်ကိုဆိုဝါအော်ဂလီဆန်ဖွဲ့ရာကောင်းသောအပုံနှံ့ကြီးတမာရီအာအနေငယ်တော့ရှင်းရိုင်သွားတာနဲ့ကြောထဲမှာစက်သိမ်းတွေတပြန်ပြန်ထားပြီးကောင်းနှပန်းကြီးမိတယ်ဒီနောက်နှောက်ချက်တွေကစင်ကဲစင်ကဲပူကဲဝင်ရောက်နှောက်ရတယ်မကြခင်မှာခြောက်ခြားစရာကောင်းသောညီစံကြီးကိုကြားရတော့တယ်ညီပုံကလည်းလူမမအသက်ထွက်ခံနေညီတော့မချိမဆန်ညီတဲ့မျိုးချင်းအပုံနဲ့ကြီးချောက်ချာဖွယ်ရတဲ့ကြီးမှာကျွန်ုပ်ရဲ့ဝင်ချင်းမှာလှဲ့ပန်နေနင်းညီကကကြားနေရသည့်တိုင်အတန်ရှင်ကိုလုံးဝမတွေ့ရဘူးဒီမှာပဲရွာပြားခွေးတွေရောတုတ်တန်ထဲရခွေးတွေပါဆွဆွငင်ငင်ချစ်လျားစွာဥကြတယ်ခွေးလေးငါးဆက်ကောင်ရဲ့တန်ပြန်ဥတန်မှာတင်ညာကုံရဲ့တကောင်ရချင်းကိုပိုးပြီးထောက်ချာတုံလှုပ်စေတယ်။တော်ယုံတန်ယုံလူမျိုးစုထွက်ပြေးသွားနိုင်တယ်။ဒီမှာအုတ်ကုနှစ်ပေးချေရင်မှထိုင်နေတဲ့ကျွန်ုပ်ရဲ့တန်ရောစင်ခွေးပိတ်မှလေးညနေစင်တစုံတစ်ယောက်ကိုတွေ့ရသည်လားရက်ပြီးတော့ထိုးဟောင်းနေ။ကျွန်ုပ်မှာအတန်ကိုကြားတယ်။မျက်စိကိုမဖွင့်ဘူး။အာယုံပြည့်ရင်တမာရီအားရှိုင်မှဆူလို့အတန်တွေကိုဥပစ်ခါပြူပြီးဝင်သက်ထွက်သက်ကိုမှန်မှန်ချူနေတယ်ခွေးပိတ်မလေးရဲ့ဆူဆူဝဝအလန့်တကြာအော်တန်ဟောင်းတန်အုတ်ကုကိုလှဲ့ပတ်ပြေးပြီးကြောင်မဖွဲ့ရဟောင်းနေတန်တွေကိုတနုပ်ရဲ့အာယုံတွေပြက်ပြက်စားပြူလာပြီးအာယုံကိုအနေငယ်ချော့ချပြီးမျက်လုံးဖွင့်လို့ပတ်ဝန်းကျင်ကိုစူးစမ်းတယ်လို့လှဲ့ပတ်ကြည့်တယ်ဖြုံးခဏတွေ့ရတဲ့မြင့်ကွင်းကြောင်ရှင်ထဲမှာထိတ်သွားတယ်ဒါပေမဲ့စိတ်ကိုတရားတည်းနဲ့ထိန်ထားပြီးချက်တက်တက်မှာမတ်တက်စင်စင်ကြီးရက်နေတဲ့မမဲမြမြကြီးကိုစိုက်ကြည့်တယ်။လာရောင်ကရှေကလူမမဲကြီးထံထိုးကြနေ။လူမမဲကြီးရာခြေလျားသောသပင်တွေကိုညနှာရှင်မှာဖုံးကွယ်ပြီးတော့ထားတယ်။ညနှာကိုအသေးစားမတွေ့ရဘူး။ယောက်ျားလားမိန်းမလားမသိဘူး။တရားဖြစ်မျိုးတွေကတုတ်တန်အတူပါကမ္မထံထိုင်လေးရှိသူတော်တော်များများကြုံတရတဲ့ဖြစ်တွေပဲအတွေ့အကြုံများတဲ့တရားသမားဖို့မစိုးရိမ်ရတော့ဘူးကျွန်ုပ်ကအတွေ့အကြုံနှုတ်တယ်ကျွန်ုပ်ရဲ့ဆရာတွေဆိုရင်လူတွေကောင်ကအသက်ဝင့်လာပြီးထဖတ်တဲ့အကျဉ်းနည်းမျိုးတီကြုံခဲ့ရဘူးတယ်ကျွန်ုပ်ရှင်မှာခုံနေတယ်တုံလှုပ်နေတယ်အရင်ကားလို့ရဟန်းဝင်နေဆိုရင်ကိစ္စမရှိဘူးသင်္ကန်းဖုံးဝါရှိသေးတယ်အခုလူဝိကြောင့်နဲ့ရှေးရပုဂ္ဂိုလ်ကလူလာပရဝိညာဉ်လားမိမလားယောက်ျားလားပဲမင်းဘသူလဲကျွန်ုပ်ကလည်းဟန်ကိုဖိုးတန်နဲ့ကျွန်ုပ်ထိုင်နေတဲ့ကုချစ်တဲ့မှာရက်နေတဲ့လူမမဲကိုလှမ်းမိပြီးတန်ဝေထုတ်ကိုအသိမ့်ကင်ထားတယ်အရှိမရှိနေတဲ့လူမမဲကဒီလိုမေးတော့ခက်ရဲရဲတလန်းတိုးဝင်လာတယ်ပြောလေမင်းဘသူလဲရှေးရလူကအတန်ထွက်ညီပြတယ်ဆိုရတဲ့အနန္တတွေကသူ့ရဲ့ကိုမှနှဟောင်းနေတယ်အတန်လည်းဆဆောဝါကြားရတော့ညီတန်ကြီးတိုင်းပဲမဟုတ်မှလွယ်ရောဆဆောဝါအနန်းရှင်အတန်ရှင်ကသူ့ပဲမှုချဖြစ်လိုက်မယ်သူ့ကိုမှလူသေးကောင်ပုံနဲ့မျိုးနဲ့နေတယ်မင်းမိတ်ဆွေကမဟုတ်ရင်အဝေးကိုသွားပါကျွန်ုပ်လှုပ်လို့ဆရာရှိတယ်မြတ်တရက်ခံပါတယ်သူကရှိတယ်ရှိတာမှအော်ရှိတာရှိပြီးတော့ညနာပေါ်ကသပင်တွေကိုလက်နဲ့ခွဲဖဲ့ပြီးဦးကောင်းကြီးချက်ဥထိုးပြတယ်သူမျက်နှာကြီးကိုကြည့်ပြီးကျွန်ုပ်အလွန်အံ့ဩသွားပြီးစိတ်သိသိမလို့ဖြစ်သွားတယ်ကျွန်ုပ်ကတောင်ဝင်းနဲ့သူ့ရင်ဘက်ကိုထောက်ပြီးတွန်းလှဲလိုက်တယ်သူကကျွန်ုပ်ရဲ့တံခွေကိုလှုပ်ယူပြီးအပိုင်ပိုင်ချိုးပြီးလွင့်ပြစ်တယ်။ခွေးပိတ်မလေးရာခွေးကြီးတွေရဲ့ဥတံများချာကြောက်လွန်လို့အတန်တိတ်နေ။ဆဆောဝါလာကြတဲ့ရဲတွေအရက်လူကြီးတွေပဲရောက်ကုန်ပြီလေ။အခုနေ့သူတို့ရောက်လာရင်အကူကြီးကောင်းတွေရနိုင်ပေါ်ရာရှိတယ်။
တနုံအဟိကုညီတံဘူးစူးစားကြည့်တယ်။အရင်ပူပြီးစိပောက်ပြီးတော့ဒုက္ခဆိုးတွေတွေ့နိုင်ပေါ်ရရှိလို့သူ့ကိုရန်ဆိုင်ဖို့ရန်ဆုံးဖြတ်လိုက်တယ်။သူနဲ့ကျွန်ုပ်ကွာဝေးမှာလက်တက်လှမ်းပဲရှိတယ်။ကျွန်ုပ်တကူလုံးအုတ်ကူပေါ်မှာထိုင်ရင်သောချွေးတွေစီကြနဲ့ကျွန်ုပ်ကလည်းသမာဓိနဲ့စိတ်အယုံကိုကြောက်ရွံ့အချုံးပေးခြင်းမရှိပဲချမ်းချမ်းခံလို့ရန်ဆိုင်ကြည့်တယ်။ကျွန်ုပ်သူ့ကိုမြတ်တာပို့လို့ကြည်တယ်မရဘူးသူနဲ့ကျွန်ုပ်လာရအောင်မှအားပြိုင်ပြီးကြည်နေတယ်ဒီလိုနဲ့ကျွန်ုပ်လွယ်အိတ်ထဲကိုလက်နှိုက်ကြည့်တယ်လက်ထဲမှာပစ္စည်းတစ်ခုပါလာတယ်အဲ့ဒါတိမ်ဝင်ပတိကျွန်ုပ်ယဟန်ဘွားတခြားတိမ်ဝင်ခဲ့တဲ့မျက်နှုဆုံးအလေးစားရဆုံးပစ္စည်းကျွန်ုပ်သမထနဲ့ဝိပဿနာကျင့်စဉ်တွေကိုအတန်ကြာကျင့်ခဲ့ပူတယ်ဒီပတိပဲလက်ခံပြုတယ်တခြားဥပစင်းတွေတင်ဝင်ရင်ဒီပတိကိုတင်ဝင်ပွန်းတဲ့အတူအခဲလို့တင်ဝင်အရေအတွက်ပေါင်း55ကျင်းကိုနှဝင်ရှိခဲ့ပြီအခုကျွန်ုပ်ရဲ့ကိုရတိတ်ထန်ကျင်းစဉ်နောက်ဆုံးနေ့ညမှာအနောက်ခြမ်းနဲ့ကြုံနေပြီအစီမှာကျွန်ုပ်ရဲ့အသွေးသားကိုစားလို့သောဆန္ဒရှိခဲ့တာကလားအတန်ကြာခဲ့ပြီကျွန်ုပ်လည်းတရားစကားတွေကိုယူပြီးအနှစ်ဖက်ကိုစန့်တန်လာတဲ့တစီမကောင်းဆိုးဝါးကောင်ရဲ့ဥကောင်းပေါ်ကိုတိမ်ဝင်ပတိကိုရှုပ်ကနန်းဆူချတော့မကောင်းဆိုးဝါးကောင်ရဲ့ဥကောင်းကိုလက်နဲ့အုပ်ပြီးဆူဆူဝါးဝါးအော်ပြီးတော့တောက်တက်မြေပြင်ပေါ်မှာလှူလှိမ့်နေတော့တယ်သူဟာသူ့လက်ပင်ကိုလက်ဝါနဲ့အုပ်ပြီးကြောက်လန့်တကြအော်ပြီးတော့မြေပြင်မှာလှူလှိမ့်လိုက်ထရက်ပြီးပြေးလိုက်လက်ချလိုက်နဲ့တတ်တော့ခံစားနေရတယ်ဒီနောက်ကျွန်ုပ်ထံမှောက်မှလာပြီးလှူထောက်ရက်ပြီးအတနာခံတယ်သူရဲ့တလုံးထဲသောမျက်လုံးထဲမှာမျက်ရည်တွေစိကျနေတယ်လဲပင်မှွေးတွေသပင်တွေမီးလောင်တလို့ညော်နှမ်းတွေလည်းထွက်လာပြီခွေးပိန်မလေးအပါဝင်ခွေးအုပ်မှာလူမဲကြီးကိုထိုးဟောင်တယ်ကိုင်မလို့ဆွဲမလို့ဝိုင်းကြတယ်တင်ချိုင်းမှာခွေးဟောင်တန်တွေဝယုံသုံးကားတန်တွေနဲ့စုညံနေတော့တယ်ငါအာလိုက်ပြီးနှောက်ချက်အောင်မလားသူကဥကောင်းခါရံပြတယ်ကျွန်ုပ်မှာတရဝရီကိုမနှင်းဆဲလို့လို့ခုပေါ်မှာငုတ်ပြီးသူ့လက်ပင်ပေါ်ကတိမ်ဝင်ပတိကိုသားလေးမှဖြုတ်ပေးတယ်သူကငုတ်ပြီးဝါခဏတစ်ချက်អော်ပြီးတော့အနီးယာခွေးပိန်မလေးကိုកောက်ရှူထွက်ပြေးသွားတယ်ခွေးပိန်မလေးအလန့်တကြအဟိတ်ရုံးကန်တယ်ကျွန်ုပ်လည်းခုပေါ်ကပြေးစင်ပြီးဟဲ့ကောင်ချထားခဲ့ချထားခဲ့စမ်းအနာဝအော်ပြီးပြေးလိုက်တော့လေညာလှစွာသောအုတ်ကူများကြားတစ်စေကောင်လူမမဲကိုလုံးဝမတွေ့ရတော့ဘူးကျွန်ုပ်တညလုံးကိုရတီတီရင်းနှီးတန်ရုံစဉ်ဖြစ်ခဲ့ရတဲ့ခွေးပိန်မလေးတို့ချက်တက်မအေးဘူးဒီနေ့မနက်ဖြန်ဆိုရင်အိမ်ခေါ်သွားမယ်ငွေထားမယ်လို့ပန်းဖြစ်ပြီးသားသူ့ကိုခင်သိမ်းချွေမြန်ဝင်စားလေရောလားတန်တရားနဲ့တနာတနာမိတယ်တင်ញိုင်အနှံ့လက်နှိုက်တက်မီကူကြူကူကြဇရက်ကျိုဇရက်ကြကျင်းကျိုကျင်းကြလိုက်ရှာတယ်ခွေလေရောတစင်ငမဲကောင်ပါပြောက်နေပြီမိုးလင်းခါနေထီရှာရင်မတွေ့တဲ့ဆုံးအလုံးကိုမြတ်တာပို့တယ်ခြားသမ ्या ချိန်တရားပြန်ထိုင်တယ်ဒီနောက်32ပုံကိုအမျှပေးဝေလို့မိုးလင်းတာနဲ့ညောင်သုံးပင်တုတ်တံမှာဖြစ်စီဖြစ်စရာတွေတိမ့်ဆဲလွှဲပိုးပြီးပြန်ထွက်ခဲ့တယ်အခုတော့ကျွန်ုပ်လက်လျင်အာရဝန္တာပြေကျုပ်ပြီးကျွန်ုပ်ပြန်ရင်တုတ်တန်ဝါထီလိုက်ပို့လေးရှိတဲ့ခွေးပိန်မလေးမှာကျွန်ုပ်အပြန်တုတ်တန်ဝင်ဝါခြေလက်များတောက်ပြီးသိဆုံးလျက်သားသားတွေ့ရတော့လေတယ်မဟုတ်မှလွယ်ရောမောင်လုံးရေဒီခွေးမလေးရမင်းကိုစားခံသွားတာပဲမင်းရဂျဟန်လူထွက်ဘဝနဲ့ဖုံးကန်နေနေတော့အကုသဝဝင်နေဒီမှာတကူမင်းကလည်းသဘောပေါက်တော့အဋိဌံကိုရက်ဝင်လိုက်လို့တက်တသွားတယ်။သင်ဝင်ပတိနဲ့ဂျဟန်ဘွားရွတ်ခဲတဲ့ပရိမိတ်တဆလာသူကလည်းကဲလိုက်တာ။ခွေးပိန်မလေးကတော့ခင်သိမ်းချွေမြန်သေလို့ဝင်စားပြီးတန်တရာအကျွေးအမိုက်အပြစ်ကျွေးတွေကိုလက်ငင်းဆက်သွားလားမသိဘူး။လူဝိကြောင့်လောကနဲ့မောင်လုံးနဲ့မကိုက်ပါဘူးကွယ်။ဂျဟန်ဘွားပြန်သွားပါလားငါတူရဲ့။ဒီနောက်အဘဆရာထီရဲ့အကြံပြုချက်ကျွန်ုပ်ရဲ့နှုံသားတွေနဲ့တူတူဘဝအညစ်အကြေးဆွန့်ထင်းများတန်တရာမပါဖို့အတွက်ခဝါချတန့်စင်ဖို့ငယ်စရာတော့ကြောင်းရှိရသူခြေဦးလှဲ့ခဲ့တယ်
တနုတ်ကိုမြင်တာနဲ့ငယ်စရာတော်မှာမင်းပြန်လာပြီလားမှန်ပါဖေရဘယ်နေ့ရဟန်းပြန်ဝင်มาလဲအခုပဲဝှစ်ချင်ပါပြီဖေရဒီလိုပြန်ချောက်တော့လောကသဘာအတွေ့အကြုံရှင်းချက်လာတဲ့ငယ်စရာတော်မှာပြုံပြီးတော့ဥကောင်းကိုတငိတ်ငိတ်လှုပ်ပြီးပီတိတွေ့ဖြာနေတော့တယ်ဆရာသခင်ကျွန်ုပ်အနေနဲ့ကမ္မကုံအယုံတွေကိုကြောက်နေမိပြီကျွန်ုပ်ဟာမြုံထဲမှာအမိခံရတဲ့ငါလိုပါပဲကမ္မကုံဆိုတဲ့မြုံကြီးထဲမှာအမိခံထားရတဲ့လူလိုဖြစ်နေပြီငါတွေဟာမြုံထဲမှာအမိခံထားရပေမဲ့အဲ့ဒီမြုံကြီးကသူတို့ကိုသတ်မဲ့မြုံကြီးမှမသိဘူးအဲ့ဒီလိုပဲကမ္မကုံကြားထဲမှာအမိခံထားရတဲ့သူတွေကကမ္မကုံကြီးကသူတို့ကိုသတ်မဲ့မြုံကြီးမှမရိပ်မိခဲ့ကြဘူးတရားသခင်မှာကျွန်ုပ်ကိုပြုံးပြီးတော့ကြည်တယ်အဲ့ဒါကန္တာရီလန်းစပဲကန္တာရီလန်းချောင်းပေါ်6လံဖို့အတွက်တင်းရဲ့အတွင်းမြင့်တွေတင်းရဲ့ခန်းစားချက်တွေစတင်ပြောင်းလဲလာခြင်းပဲလို့ယူဆရမယ်ဟုတ်ပါတယ်ဆရာသခင်ကျွန်ုပ်ကန္တာရီလန်းချောင်းပေါ်6လံချင်ပါတယ်ကမ္မကုံအာယုံလန်းကကျွန်ုပ်ရဲ့လမ်းမဟုတ်ပါဘူးဆရာသခင်ထံမှာတပည့်ခံခွင့်ပြုပါဆရာသခင်ကျွန်ုပ်ဝဥကောင်းကိုဖြစ်ဖြစ်ချင်းနှိပ်တယ်ကျွန်ုပ်မှာထိုချိန်မှစပြီးကန္တာရီလမ်းဘော့ကိုဆရာသခင်ရဲ့လမ်းညွှန်မှုနဲ့ရောက်လာတယ်အခုတော့ကျွန်ုပ်ရဲ့ဆရာရဲ့ညွှန်ကြားချက်အရဘဇာယနာတောင်သို့ရောက်ခဲ့ပြီးဘဇာယနာတောင်ကပုပ္ပါတောင်ကြီးရဲ့နောက်ဘက်စုစုမှာတည်ရှိတယ်ပုပ္ပါတောင်ကြီးရဲ့ဝင်းကျင်အောင်မြေကိုဌာနတွင်မှာအောင်မြေဌာနတစ်ခုပဲထိုတောင်ကိုအရှင်ကတောင်ပုလူတောင်ဟုခေါ်ပြီးအခုခါမှာတီလာတောင်လို့လည်းခေါ်တွင်နေ။ဆရာကြီးရဲ့မှတ်ကြားချက်တွေကိုကျွန်ုပ်ကြားရောက်နေမိတယ်။ပုပ္ပါတောင်ဝင်းကျင်မှာအောင်မြေကိုထာနေရှိပေတဲ့ရသေကြီး။အဲ့ဒီအောင်မြေကိုထာနာကိုရသေကြီးသိအောင်ပြောပြမယ်။အဲ့ဒီအောင်မြေတွင်မှာရသေကြီးဒိဋ္ဌံဝင်ရလိုက်မယ်။ကန္တာကြီးခရီး6လမ်းနေတဲ့ပုဂ္ဂိုလ်များတို့အဲ့ဒီအောင်မြေကိုနေရဟာမဝေမဖြစ်ဝင်လာလိုက်မဲ့နေရတွေပဲကန္တာရီအတွင်းစခန်းစီကိုရှောက်အောင်ဝင်လို့သူပုဂ္ဂိုလ်တွေအတွက်အဲ့ဒီအောင်မြေကိုနေရကိုဋ္ဌာနာကအဝင်တကားပေါက်တွေဆိုရင်လဲမမှားပေဘူးအဲ့ဒီအောင်မြေကိုနေရမှာအဋိဌံဝင်ရောက်ကြတဲ့ပုဂ္ဂိုလ်တိုင်းကအစစ်စစ်ခံရတယ်သီလသမာဓိတမထသရဏတရားတွေပြည့်ဝခြင်းရှိမရှိကန္တာရီလောကအတွက်အစစ်မိခြင်းရှိမရှိစစ်ဆေးခံရတယ်စစ်ဆေးလို့ပြည့်မိပြေဝမှာကန္တာရီအတွင်းစခန်းစီကိုဝင်ရောက်ခွင့်ရတယ်ကန္တာရီသမားအရာရာတိုင်းကိုမတုံ့လှုပ်တတ်ဖို့လိုတယ်တုံ့လှုပ်ခြင်း၆ချာခြင်းကင်းမဲ့ရမယ်တုံ့လှုပ်ခြင်း၆ချာခြင်းကင်းမဲ့ဖို့အတွက်အမှန်ကိုအမှန်တိုင်းသိမြင်ရမယ်မေတ္တာတရားကိုလက်ကင်ထားရမယ်မိမိရဲ့ယုံကြည်ချက်ရည်ရွယ်ချက်ဥတည်ချက်သိရမယ်။အဲ့ဒီရည်ရွယ်ချက်ဥတည်ချက်တိုင်းမရိမ့်မရိုင်ခံခိုင်မြဲမြဲ၆လံမယ်ဆိုတဲ့စိတ်တက်ရှိရမယ်။ကျွန်ုပ်မှာတောင်ကြီးကိုအဝေးစီမှာလှမ်းမြောက်ကြည့်မိတယ်။အဝေးမှာပုပ္ပါတောင်ဆင်းညွတ်ညွတ်ကြီးကိုတွေ့ရတယ်။ကျွန်ုပ်ရဲ့ရှင်တွေတလက်လက်ခုန်မိတယ်။ကျွန်ုပ်မှာကန္တာရည်သမားဖြစ်တော်လဲခံစားမှုတွေဟာတခါတည်းရင်ရှင်ထဲမှာလှိုင်းထားနေမိတတ်တယ်။ကန္တာရီသမားအနာဂတ်မှာလည်းမနေရဘူး။အတိတ်မှာလည်းမနေရဘူး။ပစ္စုပန်တည်းမှာပဲနေရမယ်ချသည်။အနာဂတ်ဟာမရောက်သေးတဲ့အတွက်အနာဂတ်ကာလကိုမျှော်လင့်ဆောက်ဆံနေခြင်းဟာမိမိရဲ့တမာတိသရဏတရားတွေကိုစုပ်ယုပ်အားနည်းစေတယ်။ထို့အတူပဲပြီးဆုံးခဲ့ပြီဖြစ်တဲ့အတိတ်ကာလကိုပြန်လဲတန်တာသတိရနေခြင်းဟာမိမိရဲ့တမာတိသရဏတရားတွေကိုအားနည်းပြပြစေတတ်တယ်။ဒါကြောင့်မို့ကန္တာရီသမားဟာပစ္စုပန်တတဲ့မှာပဲနေရမယ်။ကျွန်တော်ဟာတောမှိုင်းမှိုင်းတောင်မှိုင်းမှိုင်းတောညွညူတောညွညူကိုမြင်ရတိုင်းရှင်ထဲမှာလှိုင်းထားမိတယ်။လွှမ်းချင်တယ်လို့လို့သွေးချင်တယ်လို့လို့ခံစားမှုဆိုတာတောဆင်ရိုင်းကြီးနဲ့တူတယ်တောဆင်ရိုင်းကြီးဆိုတာသူရမ်းချင်ရာဝင်ရမ်းတက်တယ်တာစီထိန်ချုပ်လို့မရဘူးအဲ့ဒီလိုပဲခံစားမှုဆိုတာလည်း
多生养几路，多养些呀，喂养得得。咱们路对下，看啥木阿勇爷养些呀，香港木谷，生生看你呀得得。干大吉的马瑞亚的，阿弟路看你不么路不？看你眼泪，干大吉的妈妈好多不晓得伊。晓得几爷是恁妈阿弟，看啥木熟的多生养几训练的人。免受忙头来吧，爱的路忙不通难言，多生养鸡呀，是对鸡也是难嘛，养钱难养的多麻烦。爱的路多生养鸡狗，养钱难养亏被他们收养，干啥事的嘛，白马提拉皮娃多麻烦，白马他妈他家多麻烦。爱的多生养鸡狗，把他妈乌手奶奶呀嘛，提拉收来穷奶奶奶呀没。地拉苏的少天前的亚嘎多是养鸡狗能能不断把他妈无松的穷白一地但拉苏的路前但没钱老板来多是养鸡的度的路对也是那么细天嘛爱的但拿多是养鸡会不会你的爱的路会不会见看亚大哥路对亚的包扎的干大鸡的妈苏比多生养几个，每天带每养钱带将款被他比，那什么？多生养的狗看亚马拉，阿呆个啦，真弄不完嘛！大马路面街头，进入前面拍呀，要穿进入拍呀，玩那几个拍呀，对内对中个呀不嘞？真弄嘛？不是亚那当博士，当博江西地头是会谈比。不地塞你米的，真的话得趁稳的，十来比不地塞的，我家看得趁比上路，一路上过平静米的，真的那么冷么干嘛？真的个舒舒实实进来的，每一个岗对呀的，每只人一路上家一眼你那边，古龙鸡宝马偶尔要那那样对，不过不过他呢，大伯妹真的也塞的嘛，招揽东路军队皮包拉这么少。每天嘛，真到今天是嘛不是别的，不是对嘛，起码到水里会跟人泼辣的。每天嘛，真到过水井内抱得都没胆呗。真到家了，你也没睡不？提拉他妈的，他妈他是哪的呀的呀？干大姨他妈也得对对呗。你大的呀家了，干大姨他妈也冷得不得。这呀姐也偶尔打自家的狗现在嘛。算你路没他嘞，真老爷太正着，提拉他妈的，他那那的也蛮虚的，他下来他对么好不啦？真老妈太正着，你打的也瑞虚的，他下来冷了呗。真老妈，你那也来没只有，你打瑞打真真不你的，阿对没只，真老娃阿对也想做么好不？没睡吧？真老等过你打不打吧嘞？阿爹母鸡这么巴西，强大巴西。真的话，你打个么谈？四片阿头该多么路？母鸡哥来的哥，你打不打难的？母鸡嘛，这月月多个腊肉么价钱？真的呢，那个干瓜小腊嘞。嫂嫂啊，真的哥，包着买很便宜的不是嘛？顾着变来白多嘞。今年新买手机的都要有钢机构我查遍，这农业新转都超困难多为呢。这农嘛，一时时表示新来拉的队伍看啥没得。目前呀，这农新转嘛，都要有钢机构稳定认真内路。这农话偏悄悄，都要古龙机构老话呢不得被你没得。都要有钢疙瘩，这农业新转队伍要新那边。亲爱的亲爱的都要古龙子呀你几波马背是的。那样不会阿妈你那样的古龙子嘛这都是的。我家看妈妈的真的也辛苦的嘛都要无空投币你几波都变来生得多的。初心张伯妈真的真的微笑路我也瞄到你妈真的当初波都欧力嘎丹等你没的。欧里嘎阿勒的尼亚小德欧里嘎也尼亚的尼亚冲冰亚家为
ဝင်ဝင်လက်လက်တောက်ပနေတဲ့ချွေငွေရတနာပုံတစ်ပုံကိုချုပ်တရက်တွေ့ရတယ်။အချိန်မှာမောင်ရီပြိုးစားအချိန်ဖြစ်လို့ရတနာတွေပြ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 တောက်ပနေတယ်။ပတ်ဝန်းကျင်မှာကျွန်ုပ်တယောက်ထွေမှလွဲရင်ဘယ်သူမှမရှိဘူး။မြင်တွေ့နေရတဲ့ရတနာတွေကိုယူဆောင်ပြီးကျွန်ုပ်လော်ဂိစီစဉ်ဝဝကိုခန်းစားမဲ့ဆိုရင်စိုးဖွယ်ရမရှိဘူး။ချွေငွေယတနာကြောက်တန့်ပရမ ्या တွေရာကန္တာကြီးသမားများအတွက်တော့တာမန်ကြောက်စလစ်ခဲတွေနဲ့တူတူပါပဲဘာမှမထူးခြားဘူးတကယ်လို့ချွေငွေကြောက်တန့်ပရမ ्या တွေရာတာမန်ကြောက်စလစ်ခဲတွေထပ်ပိုးပြီးတန်ဖိုးရှိတဲ့စုအုံတော့ကန္တာကြီးသမားမှအဲ့ဒါတွေပေါ်တမတ်တွေ့တာဆွဲလန်းမှုဆိုတာမရှိဘူးအဲ့ဒီလိုမရှိမှကန္တာကြီးသမားပီတာမယ်ချွေငွေယတနာကြောက်တန့်ပရမ ्या တွေရာကန္တာကြီးသမားကိုဆွဲဆောင်သိမ့်သွင်းလို့မရနိုင်ဘူးမြက်ဆိုတာနွားဆိုတဲ့တလေးဆန်စားသောအရာသာဖြစ်တယ်မြက်ကလူမစားဘူးအဲ့ဒီလိုပဲချွေငွေယတနာကြောက်တန့်ပရမ ्या တွေကတာမန်လူတွေမမော်တော့ရပဲကန္တာကြီးသမားတွေမမော်တဲ့အရာမဟုတ်ဘူးထူထောင်ပေါ်မှာကျွန်ုပ်ဒိတ်ဆံဝင်ရောက်လို့ဆနှရဲမြောက်တော်နေမှာထူဆန်းသောပြင်းနေကြုံတွေ့ရတယ်။ကျွန်ုပ်နာခုရဇရက်တွင်ကိုလှပချောမော်တဲ့မိန်းကလေးတယောက်ဝင်ရောက်လာတယ်။အချိန်မှာညဥ်ပိုင်းချိန်မိန်းကလေးရဇရက်တွင်ကိုဘယ်လိုပဲပုံဝင်ရောက်လာလဲမသိဘူး။ဇရက်တွင်မှာကျွန်ုပ်တယောက်ထဲသာရှိတယ်။မိန်းကလေးရကျွန်ုပ်ရဲ့ချင်မှာစကြုပ်လေးထိုင်ပြီးဘာရသေးတပည့်တော်မကိုလှခွင့်ပြုစေချင်ပါတယ်လှခွင့်ပြုပါတယ်ပြောစရာဆိုစရာများရှိရင်ပြောဆိုပြီးပြန်နိုင်ပါတယ်တက္ကမကြီးချစ်သိဒီမှာဒိဋ္ဌမဝင်နဲ့တပည့်တော်မနဲ့လိုက်ခဲ့ပါမိန်းကလေးသင်ရဲ့နောက်ကိုလိုက်ဖို့ကျွန်ုပ်မအကြောင်းမရှိပါသင်အကြောင်းနဲ့သင်ကျွန်ုပ်ကလည်းကျွန်ုပ်လုံးနဲ့ကျွန်ုပ်ကိုလို့ကိုလောက်ကြတာကောင်းမဲ့ထင်ပါတယ်အင်ယာထူထောင်လူတို့ပေါင်းဆိုတာအမတမပျော်ရွှင်ဖွယ်ရာကောင်းပါတဲ့ရသည်ဟောဒီမှာတယောက်တည်းအထီးကျန်နေတာအမတမပြင်းစရာကောင်းပါတယ်ဒီတော့ရသည်ကြီးကျမနဲ့လိုက်ခဲ့ပါလားမိန်းကလေးကျွန်ုပ်မှာကြော်စရာမလိုဘူးပြင်းစရာလည်းမလိုဘူးကြော်ချင်းပြင်းချင်းဆိုတာကျွန်ုပ်ရဲ့လုံးမဟုတ်ဘူးကြော်ချင်းပြင်းချင်းကင်းတော့အလုပ်ကိုသာလုပ်နေတယ်သင်ပြောစရာဒါပဲလားပြောပြီးရင်ပြန်နိုင်ပါပြီပြောချင်းပြင်းချင်းမရှိတဲ့သူကအလကားလူပဲရသည်လူဆိုတာပြောချင်းပြင်းချင်းရှိမယ်ဒါကြောင့်မို့လူဆိုတာပြင်းစရာကိုမရှာရဘူးပြောစရာကိုရှာရမယ်လူဘဝဆိုတာပြောစရာချပြီးဖြစ်ပျော်နေရတယ်ပြောစရာလူဘဝရဲ့အရသာပဲရသည်ကြီးအခုချနေတာပြင်းစရာတွေကိုရှာနေတာလောကမှာပြင်းစရာတွေကိုချပြီးပြင်းနေရတာတည်းပိုးပြီးပြင်းစရာကောင်းတာမရှိဘူးကျွန်ုပ်နဲ့လိုက်ခဲ့ရင်ပျော်စရာတွေအများကြီးကြုံတွေ့ခံစားရမှာပါထူထောင်ပေါ်မှာအဋ္ဌံဝင်ပြီးအဋ္ဌံကလာပြီးမြောက်ဖို့သုံးရက်လို့မှအဋ္ဌံဝင်ရောက်မဲ့စီရီတော်ချေကိုကျွန်ုပ်ခြောက်လန်သွားနေစဉ်ကျွန်ုပ်သွားမဲ့လမ်းမြေပြင်ပြင်ပြောင်းပေါ်မှာဝင်းလက်တောက်ပါနေသောအရာကိုတွေ့ရတယ်ကျွန်ုပ်ထုနေရာကို၆လမ်းသွားပြီးဝင်းလက်တောက်ပါနေတဲ့ထုရဝုထုကိုကောက်ယူကြည့်တော့တစ်လုံးတစ်လုံးဖြစ်နာကိုထူးဆန်းစွာတွေ့ရတယ်။ချစ်သိကြီးတစ်လုံးဆိုတာကန္တာကြီးလမ်းရဲ့ထူးဆန်းသောသိတ်ထဝင်ပစ္စည်းမျိုးပဲ။အဲ့ဒီပစ္စည်းကိုကန္တာကြီးလူသားတိုင်းပိုင်ဆိုင်ခွင့်မရှိနိုင်ဘူး။မြမကန္တာကြီးတမိုင်းမှာချင်းအင်းစာဂေါနာဆိုတဲ့ပုဂ္ဂိုလ်ကြီးတစ်ပါးဟာတစ်လုံးတစ်လုံးရရှိဖို့အတွက်အလောက်ကျူစာအထုတ်ခဲ့ရလဲဆိုတာကန္တာကြီးသမားတိုင်းအသိပဲမဟုတ်ဘူးလားမကြမီမှာကျွန်ုပ်ဒိဋ္ဌံကာလပြီးမြောက်ပြီဖြစ်လို့ပဇာယနာတောင်ပေါ်မှာထွက်လာတယ်ခရီးရမဆုံးသေးဘူးရသေကြီးချစ်ဆက်ရမယ်ခရီးတွေရကြံသေးတယ်အဲ့ဒီခရီးတွေမှာအောင်မြင်ဖို့လိုသေးတယ်ကန္တာကြီးအတွင်စခန်းစီကိုရောက်ဖို့ဆိုတာအမတန်ခက်ခဲလှပါတယ်ပါရမီရှင်တွေသာရောက်နိုင်ကြမယ်။ရေကိန်းထဲမှာရ
Jabin dwe, beta bin dwe ye, she de subasu. Jabin ga bun la re, japu bun ya, kanda yi the mane dure. Beta bin ya bun la re, beta bun zip jarre ya, taman ludwe net dure. Chate jiado, kanda yi, japu bun be, pipa me. Tano le, quantong si yo, kay sakere. Quantong boku, jau den yama, amen mate. Amen tema. Kandaji, a twin sakama, poko miao duyare. To poko miare ma, yasi de pachin, the pachin ne pokoa, tenoku, sese gibi. Chateji chiti, omien bare, omien babere. Pazayana tamboma, detan wimbi, chatei, pike yare, kandaji, sami buadrigo, chateji, omien swa piso nange bare. Sala chalan be ondo chateji. Chateji ha, non de chema, Kandaji lan, ki lan bandai situ, Malue matui, yashiyame, poko de yau pipe de. Tenodo, sayata kendri alo, Chateji yo, Kandaji a twin second sima, sauni chabi me. Dilu biovi, a madrima, yakueta li dore. ဆင်းပေးခဲ့ကြတဲ့မိတ်ဆွေများအားလုံးကိုအထူးကျေးဇူးတင်ပါတယ်ရှင်။ကန္တာယီဂျာနီပွင့်ဆိုတဲ့ဇလံလျာတော့ဒီမှာပဲပြီးဆုံးသွားခဲ့ပြီဖြစ်ပါတယ်။ဆက်လက်တင်ဆက်ပေးမယ့်ဇလံတလေးတွေကိုလည်းမိတ်ဆွေများဆက်လက်ဆောင်ညောင်းအားပေးကြပါအောင်လို့ပြောရင်းနဲ့ပဲနှုတ်ဆက်လိုက်ပါတယ်ရှင်။